လို့ရှိရင်မျိုးမျိုးထွက်ပေါက်ရှာကြတယ်လူငယ်တွေဆိုတော့လူကြီးနဲ့လူကြီးရပါမှာမျိုးမျိုးထွက်ပေါက်ရှာကြတယ်ဒါကြောင့်လို့ရှိရင်ခဲရတော့လို့ရှိရင်စနစ်တိုင်းပြည်သွားမှာပဲဟောလို့ရှိရင်တရားတွေပြည်သွားမှာခဏဒီကိစ္စကတော့ကိုကိုရယ်နဲ့အလူတွေကြုံရတဲ့ခါကျတော့ဒီကိစ္စအားလုံးထက်မှာအခုဘလို့ခဏလေးပဲတာယာလေးအရာကတော့ဒီပြီးသွားလို့ရှိလို့ရှိရင်ဒီဟာစင်းနေဆရာရှင်ပြန်စင်းနေနေရမယ်တကယ်တော့ကျွန်တော်ခုနဆရာပြောသလိုပဲကျွန်တော်တို့အမြဲတမ်းဖျားသခင်ကိုကကူစားမယ်ဆိုလို့ရှိလို့ရှိရင်ဒီလိုမျိုးစိတ်ဆင်းရဲပြန်မလို့ရကူစီမှာမရှိတော့ပါဘူးစစ်ချင်းနေနဲ့ဒီမှာရှိရမြေပေါ်မှာလည်းခေါ်ပေးချင်ပါတယ်မိုင်မတို့ကဘယ်လိုချုံဆုံးမှာတို့ကတော့လက်တည်တယ်ကျွန်တော်ရမီလို့ပဲညာပြည့်တဲ့လက်ဆောင်She got it.